ားလုံးပဲမင်္ဂလာပါရှင် MN YouTube Channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့တစ္ဆာမဲကြတဲ့အခါဆိုတဲ့သတိတန်ဝေကရပွေအိမ်တော်ရေးပေါက်ပြန်ခြင်းဖိရမန်ဇလန်းလေးတစ်ပုဒ်ကိုထင်ဆက်ပေးမှာဖြစ်ပါတယ်ရှင်တစ္ဆာမဲကြတဲ့အခါပူအိုက်တဲ့ညာနွေလရဲ့ညာတညာအမျိုးသားတယောက်နဲ့အမျိုးသမီးတယောက်အိမ်ရဲ့အိမ်ခန်းထဲမှာအကြီးဆိုင်နေကြတယ်။သူကမင်းကိုမယုံသင့်ကမဖြစ်ဘူးလား။ဖြစ်ပုံမရဘူး။သူကသူ့သေးအလုံးနဲ့သူ့အမြဲရှုပ်နေတာ။သူ့မှာချစ်တဲ့စိတ်တွေကုန်နေပြီထင်တယ်။ဒါပေါ့။ဒါကြောင့်ရှင့်ကိုကျမကချစ်မိရတာပေါ့။ကို့အိမ်ကကို့အမျိုးသမီးကလည်းအိမ်မူးကိစ္စနဲ့ရှုပ်နေတာပဲ။ကို့လူအိမ်ဇာနာကိုအပြည့်အဝမပေးနိုင်ဘူး။ရှင်ဟာကျမရဲ့လူအင်ဇာနာကိုဖိပေးသူပါကျမကနေတဲ့အချစ်ကိုရှင်ကတိုက်ကျွေးနိုင်နေရှင်အဲ့ဒီအခိုက်မှာသူတို့နှစ်ယောက်ရှင်တွဲအိမ်နေတဲ့ဂရင်ရှိရာအခန်းကနေမီးလုံးကလင်းထိန်သွားတယ်အခန်းဝမှာလူတယောက်ရပ်ပြီးသူတို့နှစ်ယောက်ကိုစိမ့်စိမ့်ကြီးစိုက်ကြည့်နေတယ်မင်းတို့အဲ့ဒီတိုင်ပဲငြိမ်ငြိမ်လေးနေကြငါပြောတာနားထောင်မင်းတို့ပြောတာတွေအားလုံးငါကြားတယ်မနှံ့ပြန်ကြရင်တရားရုံးဖွင့်ချိန်မှာမားစိန်မင်းတရားရုံးကိုလာခဲ့ပါမင်းနဲ့ငါကြွားရှင်းမယ်ငါမှာရှိတဲ့ပစ္စည်းအလုံးမင်းယူသွားနိုင်တယ်ပြီးတော့ကောင်းတင်မင်းနဲ့ငါခုချိန်ကစပြီငယ်တငယ်ချင်းအဖြစ်ကနေပြတ်တောက်သွားပြီဒါပဲအခန်းဝါကရက်ပြီးထူးထူးပြောပြီးနောက်ဥွှေတင်ကအိမ်မော်ကဆင်းသွားတော်ရီဥွှေတင်ရဲ့အသက်က50ခန်းသူကတိဆက်ကြီးတဆက်ရဲ့မန်နေဂျာတူမားစိန်ကြီးကလည်းအသက်50ခန်းမားစိန်ကြီးကသူ့ရဲ့ဇနီးသူတို့မှာသာသမီမထွန်ကသူတို့ရဲ့အိမ်နောက်သက်ကနှိမ့်နေသေးတာရှိပါသေးတယ်။ဥွှေတင်ရဲ့မိခင်ကသူမမကွဲလို့မီသူသားလူပြိုကြီးနဲ့မဆိုင်ကြီးကိုပေးစားခဲ့ခြင်းဖြစ်ပါတယ်။ကောင်းတင်ကဥွှေတင်ရဲ့ငယ်တငယ်ချင်းကုံရောင်းကုံဝဲသမားဥွှေတင်နေထိုင်ရာမြို့မှာပြန်ဆောင်ကြပြီးဥွှေတင်လောက်ရာတစ္ဆက်ကြီးမှာတင်များကိုဝဲယူရောင်းရာကနေလုပ်ငန်းအဆင်ပြေပြီးဥွှေတင်နေထိုင်ရာမျိုးငယ်လေးကိုပြောင်းရွှေ့လာခြင်းဖြစ်ပါသည်။ဥွှေတင်ကသစ္ဆက်ဝင်အတွင်းရှိတည်တံ့အိမ်မှာနေထိုင်ပါသည်။ဥွှေတင်ရဲ့သစ္ဆက်တထေးကဥွှေတင်ကိုယုံနေလုပ်ငန်းဝဝကိုဥွှေတင်ကိုသာလွှဲပေးထားသည်။သူညာကဥွှေတင်ကသစ္ဆက်မှာအလုပ်ပါတော့အိမ်ကိုစောစောပြန်လာပြီးအိမ်နောက်ဖေးရှိမိမိရဲ့လှုပ်ဝက်ပေါက်မှာဝင်လာစဉ်သူဇနီးနဲ့ကောင်းတင်တို့ရဲ့ဖြည့်ရက်ကိုတွေ့လဲရခြင်းဖြစ်ပါသည်။ပုံမှန်အားဖြင့်ဆိုရင်တော့ဥွှေတင်ကသစ္ဆက်မှာညာဘက်အလုံဆင်းပြီဆိုရင်မနက်မိုးလင်းမှအိမ်ကိုပြန်လာလိမ့်ရှိသည်သူကသူ့ရဲ့ဒေါသကိုချုပ်တီးပြီးသူဇနီးနဲ့ကောင်းတင်ကိုထိုးထိုးပြောလိုက်ခြင်းမှာထိုညကဥွှေတင်ကသစ္ဆက်ရှိသူရုံးခန်းထဲမှာပဲစိတ်ကိုငြိမ်သက်အောင်တရားနဲ့ဖြေလိုက်ပါတယ်နောက်တနေ့10နာရီကမှဥွှေတင်ကတရားရုံးကိုသူဇနီးနဲ့ကြွားရှင်းရန်စီစဉ်မှုများပြုလုပ်ပါတယ်ဤသို့ပြုလုပ်နေစဉ်အတွင်းမှာသတင်းတစ်ခုကိုဥွှေတင်ကြားလိုက်ရသည်တရားရုံးတွင်မှာပြောနေကြတဲ့သတင်းဦးကောင်းတင်မြို့ရဲ့နောက်ဘက်ကမြစ်စိမ်းနားမှာတည်နေတယ်တဲ့မြစ်စိမ်းကမြို့နဲ့ဆိုရင်တော့3မိုင်ကျော်ကျော်4မိုင်ခန့်နီးပါးဝေးပါတယ်ပိုးထီလို့တည်တာတဲ့ဥွှေတင်ကထိုးသူဆက်ကြားရပြန်နေတရားသူကြီးရောက်လာပြီးဥွှေတင်ရဲ့ဇနီးကတော့တရားရုံးကိုရောက်မလာသေးပြီးဥွှေတင်ကတစ္ဆက်မှာသူ့ရဲ့တပည့်တယောက်ကိုသူ့အိမ်ကိုဆေးလွတ်ပြီးသူ့ဇနီးကိုအခေါ်လွတ်လိုက်တယ်။ဆရာ၊ဆရာအိမ်မှာဆရာဇနီးကိုမတွေ့ရဘူး။ဟုတ်လား။ဒီလိုဆိုရင်လေတရားသူကြီးကိုကြိုးချောင်းပြောရမှာပေါ့။ဥွှေတင်ကတရားသူကြီးနဲ့ဝင်တွေ့ပြီးကွာရှင်ရေးကိစ္စကိုသူ့ဇနီးကိုရှာတွေ့မှဆက်လုပ်ဆောင်မယ်လို့ပြောလိုက်ပါတယ်။အိမ်မှာမရှိရင်ဘယ်သွားသလဲ။သူတို့ထွက်ပြေးကြပုံရတယ်။မြစ်စိတ်ကိုထွက်ပြေးရင်လည်းကောင်းတဲ့မွေကြိုက်ခံရလို့တည်သွားပုံပဲဒီလိုဆိုရင်ဟိုဟာမရောဘဲမလဲအီးလေသူတရင်အခုမကြားရရင်လေနောက်တော့ကြားရမှာပေါ့ဥွှေတင်ကတရားနဲ့သာဖြစ်ပြီးစိတ်ကိုငြိမ်အောင်ထားလိုက်ပါတယ်နောက်ထပ်နှစ်ရက်ခန့်အကြာမှာတော့မြေထဲမှာမျောနေတဲ့မားစိန်ရဲ့အလောင်းကိုတွေ့ရတယ်ရဲတို့အလုံးများသွားပြီးအလောင်းကိုမျိုးနယ်စည်းရုံကိုပို့ပြီးစစ်ဆေးမှုပြုလုပ်ရတယ်ဥွှေတင်ကဇနီးဖြစ်သူတည်ဆုံးမှုနဲ့ဆက်ရှင်လို့ရဲစခန်းကခေါ်တော့ထွက်ဆိုချင်များသွားပြီးရတယ်။ဥွှေတင်ကအမှန်တမ်းထွက်ဆိုရင်းသူဇနီးနဲ့ကောင်းတင်တို့ပေါက်ပြံမှုကိုသူကိုယ်တိုင်တွေ့ရပုံ
ူစိတ်ကိုချုပ်ပြီးဇနီးကိုနောက်တနေ့မှတရားရုံးကိုလာပြီးကွာရှင်းရန်ပြောခဲ့ပုံထိုညကတိဆက်ရှိသူရုံးကမ်းမှာပဲသူရှိနေခဲ့ပုံတို့ကိုဖတ်ဆိုချက်ပေးပါတယ်အဲ့ဒီမှာမျိုးနဲ့အရာရှိကစဉ်းစားပြီး သူတို့နှစ်ယောက်ညာရင်းချင်းပဲမျက်စိတ်ဖက်ကိုထွက်ပြေးကြပုံရတယ်လမ်းမှာဦးကောင်းတင်ကမွေကြိုက်ခံရမေးသူတို့ဘာလို့ရမှာမသိခရီးကလည်းဝေးညာဘက်ဆိုတော့လူကလည်းသွားလာမရှိဖြစ်ပြီးဦးကောင်းတင်လည်းမွေစိတ်တက်ပြီးတည်သွားမေးဒီတော့ဒေါ်စင်ကြီးလည်းစိတ်ညစ်ပြီးသူ့ကိုသူမြေထဲကိုဆင်းပြီးတက်တည်သွားပုံရတယ်စီးယုံကဇာဝင်ကြီးကဒေါ်စင်ကြီးရဲ့အလောင်းကိုရင်ခွဲဆစ်ဆစ်ပြီးရင်တော့သူ့ကိုသူတက်တည်သွားတာလားအသက်ခံရပြီးမှမြေထဲကိုပြစ်ချခံရသလားဆိုတာအဖြစ်ပေါ်လာမှာပါထိုသူပြောလိုက်ပါရင်နောက်တရက်မှာဆရာဝန်ကြီးထံကမှတ်ချက်အရဒေါ်စင်ဟီကသူ့ကိုသူတက်တည်သွားခြင်းဖြစ်တယ်အသက်ခံရပြီးမှမြေထဲကိုပြစ်ချခံရခြင်းမဟုတ်ဦးရွှေတင်ရဲ့ဇနီးဒေါ်စင်ဟီနဲ့ဦးကောင်းတင်တို့ရဲ့ဇလန်းကိုတပတ်ကျော်ကျော်ကြာမှတော့ဘသူမှမပြောကြတော့ပြီဦးရွှေတင်ကသူ့ဘော်တစ္ဆာမေးကြတဲ့ဇနီးနဲ့တငယ်ချင်းကိုမမီသောတော်လေသူကဘာသာရေးကိုတော့ပူပြီးတော့အလေးထားခဲ့တယ်။ဖြည့်ရမှန်ဇလန်းလေးကိုအတူချုံပြီးရေးသားဖော်ပြထားပါတယ်။စာရေးသူဟုတ်ကဲ့ဇလန်းလေးကတော့ဒီနေရာမှာပဲပြီးဆုံးလို့သွားပါရရှင်။နောက်ထပ်တစ်ပုဒ်အနေနဲ့မိမရှုပ်တဦးဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးချင်ပါတယ်ရှင်။တခုသောညရာသည်နေလေပိုင်းမှာအိုက်ဆက်လွန်လာတော့ကျွန်ုပ်ငားရမ်းနေထိုင်တဲ့တိုက်တန်းလျရဲ့အရှိရိတ်မှာကလေးထိုင်တစ်လုံးကိုချပြီးရေနွေးချမ်းတကရာနဲ့တပတ်လန်းကိုလှမ်းမြော်ကြည့်ရင်အချိန်ဖြုံးနေပါသည်ထိုအချိန်မှာလမ်းတွင်ကမိတ်ဆွေတို့ကအနီးကိုရောက်လာပြီးဘလူလေးကိုအောင်ထွန်းရရေနွေးချမ်းတကရာနဲ့ဇိမ်ကြနေပါလားဇိမ်ကြရရင်မဟုတ်ပါဘူးဗျာဟိုကြည့်ဒီကြည့်ကြည့်နေတာပါဒါနဲ့နေပါအောင်ကိုအောင်ထွန်းရဲ့ခမားနဲ့မျက်နှာချင်းဆိုင်တိုက်ကလူငါရသွားပြီနဲ့တူတယ်။ဗရင်ပေါက်မှာရောင်စုံလိုက်ကာတွေတက်ထားတာတွေ့ရတယ်။ထိုသူကျွန်ုပ်ကိုပြောလိုက်တော့ထိုအခန်းကမိမကဆင်းလာတယ်။ကျွန်ုပ်အနီးကမိတ်ဆွေကထိုမိမကိုကြည့်ပြီးအလိုဘသူများလဲမှတ်တယ်။လေဒီချစ်ခင်ခင်မလား။ခမားသိသလား။လေဒီချစ်ခင်ခင်ကိုမသိတဲ့သူမရှိပါဘူး။မြင်းသားမသူရက်နေတော့ညောလာတဲ့သဘောဥကတော့အလေးပြုတ်သွားရတယ်မိမပေါ့ရှုပ်တဲ့နေရာမှာတော့နှစ်ယောက်မရှိဘူးယူထို့နောက်ရံများမကြာမီမှာလေဒီကြီးခင်ခင်ရဲ့အိမ်မှာအင်တက်မင်္ဂလာဖိတ်ကြတော့ကျွန်ုပ်လည်းရောက်ရှိသွားတယ်ထိုအင်တက်ပွဲမှာမန္တလေးကြာတန်ချက်ကျွေးတယ်လက်ဖက်ရည်ကော်ဖီတိုက်တယ်လေဒီကြီးခင်ခင်ကစားတော့နေတဲ့သပွဲဝိုင်းတိုင်းကိုသွားရောက်ပြီးအဲ့ခန့်စကားပြောတယ်ကျွန်ုပ်တို့ဝိုင်းကိုလည်းရောက်လာတယ်哦ဒီကကိုကကိုအောင်ထွန်းဆိုတာမှတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဗျနမဲကိုတိနေလို့အံ့ဩသွားသလားခုံလေးချပြီးရေနွေးချမ်းလေးတောင်းရင်းနဲ့ခင်ခင်တို့အိမ်ဘက်ကိုကြည့်နေတယ်လို့ဘသူလဲစုံစမ်းရင်တိသွားတာပါခင်ခင်ကခင်ခင်ဆိုတဲ့အတိုင်းပဲခင်တတ်မင်တတ်ပါ रे အဲ့ဒီလိုခင်တတ်တာကိုပဲတချို့ကရှုပ်တယ်လို့ထင်တတ်ကြတယ်ရှုပ်တာကလွဲပါ रे ခင်တတ်ဖို့ကခက်တယ်သူတို့ပြောပါ रे ကျွန်ုပ်လည်းတွက်လက်လာတဲ့ခင်ခင်ရဲ့ပြောပုံစိုးပုံကိုသဘောကျမိတယ်။ဒါနဲ့နေစမ်းမအောင်ခင်ခင်ရဲ့တီးရတာလည်းဝမ်းသာပါတယ်။ဘာလို့လုပ်ပါသလဲ။အမှန်တိုင်းပြောရရင်တော့ခင်ခင်မှာအလုံးမရှိပါဘူး။တကယ်ခင်ခင်လုပ်နေတဲ့အလုပ်ကတော့လူတွေကိုလိုက်ပြီးကူညီတဲ့အလုပ်ပါပဲ။ဥပမာပြောရရင်အကိုထွန်းအောင်အခုအမှုဖြစ်နေတယ်ဆိုပါစို့။အဲ့ဒီအမှုနဲ့တင့်တော်တဲ့ရှိနေရအောင်ရှာပေးတယ်။သမီးပြောက်သွားတယ်ဆိုပါတော့အဲ့ဒီသမီးကိုမတွေ့တွေ့အောင်ရှာပေးတယ်အဲ့ဒီသမီးဟာရိုးရိုးပြောက်တာမဟုတ်ပဲယောက်ျားနောက်လိုက်သွားတာဆိုရင်တော့သူ့ယောက်ျားစီကလူယူပြီးမိဘစီပြန်ပို့ပေးတယ်ခမရပြောတဲ့အတိုင်းဆိုရင်မခင်ခင်ခမရဟာဥပဒေနဲ့မလိုကင်းတဲ့အလုပ်တွေကိုလုံးမိတတ်တယ်ပေါ့မှန်တာပေါ့အကူကြီးတပတ်မှ9ရက်လောက်အမှုချင်းရှိတယ်ကျန်တဲ့2ရက်ကလည်းရုံးပိတ်ထားလို့မသွားရတာထို့သူပြန်ပြေတော့ကျွန်ုပ်ကရီမီသေးတယ်ထို့နောက်ခင်ခင်ကဒါနဲ့အကိုရေမီးရမှာတော့အားနာပါလေအကိုကဘာလုပ်လို့လေအလုပ်ရလို့လေမမေရရမရှိပါဘူးမခင်ခင်ဒီလိုဆိုရင်တော့ခင်ခင်ကကိုညီတောင်းကျင်တယ်ခင်ကိုဝမ်းခွဲတယောက်ကစီးရုံတက်နေတယ်ညာဆောင်ပြီးမဲ့လူမရှိဘူးရ
要家上手了，看看个人多少路没交。俺那里的水佬，看看个姑娘的奶奶，路那个多少米罢了。偷偷姑娘长马的，偷看真那个，看看耶，姑娘背着马的，他为咩使用的马的哈，超难洗的。俺那苗里个就个地窖里边，他叫伢把使用马，上伢的路高了，路过马边。偷偷表来着，看看个哈哈白白洗马的。阿哥哥，这个到底搞哪边呢？马哈班都拉你，把路面照得哩。看看表姐的路大表巴罗边，就搞着照大着慢慢边。偷偷表来着，看看个在哪里面路面呢？真牛股鸡巴哩。这个照着这所以呢，看看个没照样的你的苦逼没？逼啥马边？起码阿哥爷。超难洗的塑料泥呀嘛，伢爱呀没塑料，个几只来修的，个几个不是撇来，撕来整整六笔，老手嘛不是撇笔，拿嘛擦擦来，超难你们拉肉，拿着苦干肉，个老板来的手呢，带着手过修的，拿嘛包他，边路超看见的塑料拿嘛拉肉，偷偷看看个表里，真努力没打来呀娃里。头脑看看也够露那段，上边人打完手来的，个几只来来手多的，带着手背着手来手多的，看看表里张老茶来的，你的超烂妈妈拉着的，只能个看看个乱耍技术点样的，露那使用个新多的卡嘛，看看个只能个带帮引起的车，要不收的车呢，我阿爷个罗来把的，只能个哩泥巴子，泥巴子路手边有茶来把的。真尼玛看看那真牛个对家边的，那讲个真牛个，爬瑞老娘尼拉来个，爸妈老么娘帮看看耶，周爷爷爸妈哪个里的老帮你的，哎伊那个西阿文表姐哦，西阿文个今年西有嘛，快被买路表的，周家来那么对照的路大边，阿拉转摇摇看你了哇，阿哥哥阿那大大的，阿拉的口袋被买，阿拉个爬来说了。说算说的，卡拉古是真说比阿快看来吧。阿哥们那位快比拉古，俺阿伯阿哥对阿妈来没？偷偷表白的，真努力偷你个室友嘛？看看表的在，说算古是真说比阿快看的，你都撇这么的，快乐快满那么的呗？那件龙王么是被比多的，偷讲真努力谁嘛？弟妹个里个，阿龙找的妹个里撇的。多到了，人家收地路标价收价的，收收么收收，只能多个看呢。大伟大大干嘛的个？啥意思？好个，是哪里家的？今年妈咪比上路多把的心，那先阿伯给家的，都掉钱子来个，阿土边接住这妈的心。阿苦路谁问啥位呀？是哪里面个真傻逼的？这妈耶，阿妈有就钱的里个嘞 ，subscribe 你查个比武，当数不要是心。